ားလုံးပဲမြင်လာပါတယ် Audio Books မြန်မာ2020 Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတကောက်ပတ်ပြပြီးဆရာဒီမြန်မာပြန်ဆိုတာလေ0 to 1စဉ်းဦးတီထွင်ပတ်ချက်စကားသုံးဖို့အနာဂတ်ကိုတည်ဆောက်ခြင်းစာအုပ်ပါအခန်း6လျှို့ဝှက်ချက်များကိုဖတ်ပြပြမှာဖြစ်ပါတယ်ယနေ့ခေတ်နမဲကြီးဆုံးလူတိညာထင်ရှားခဲ့ဆုံးစိတ်ကူးအိုင်ဒီယာတိုင်းဒီတစ်ခေတ်တစ်ခါကမထင်မရှားနှင့်အေးယူရှုခံခဲ့ကြရသည်ဥပမာအားဖြင့်တေချာနေကြကြတွေ့ခံတစ်ခု၏အနာသုံးနာဆက်တွေ့ချက်မှထောင်စုနှစ်တစ်ခုကြာအောင်ပြုဝတ်ချက်တစ်ခုဖြစ်ရှိခဲ့ပြီသည်ဖိုက်တာကိုရက်စ်မှာရင်းဆက်တွေ့ချက်ကိုတွေ့ရှိရန်ခက်ခက်ခဲခဲကြိုးစားတွေးခေါ်ခဲ့ရသည်ယနေ့ခေတ်သူ၏ geometry တွေ့ရှိချက်မှာတမန်ယူကြရိုးရှင်းသောကျောင်းတင်ကန်တာများဖြစ်၍ဖြစ်သည်တမန်ယူကြမှန်တရားသည်လည်းအရေးကြီးနိုင်လေသည်တင်ချအခြေခံသဘောတရားများကိုလေ့လာသင်ယူရန်လိုအပ်တော်လဲရင်းကခီးဆုံးကိုရောက်ရှိစေမည်ဖြစ်ပြီးအကြောင်းကရင်းသည်လျှို့ဝှက်ချက်တစ်ခုမဟုတ်သောကြောင့်ဖြစ်သည်ကျွန်တော်တို့၏အငင်းပွားရမည်အေကုန်အကြောင်းကိုပြန်အမှတ်ရခြင်းကလူနည်းစုပဲသဘောတူလက်ခံမဲ့ခမည်းသည်ရဲ့အရေးကြီးတဲ့အမှန်တရားကဘာဖြစ်မလဲပြဆိုသည့်ရှင်းလင်းပါအေကုန်ဖြစ်သည်အကယ်၍ကျွန်တော်တို့နားလည်ခဲ့ကြသောတဘာမအကြောင်းများစွာနားလည်သဘောပေါက်ခဲ့ပြီးဆိုလျက်ယနေ့ခေတ်ဤတမန်ယုံကြစိတ်ကူးအယူဆအလုံးထိုးထွင်းသိမြင်ခဲ့ပြီးဆိုလျက်လုံရန်ကြည့်သည်များအရာအလုံးပြီးမြောက်အောင်မြောက်လုံဆောင်ခဲ့ပြီးဆိုလျက်အထက်တွင်မိခဲ့သောမိကုံမျိုးအတွက်ကောင်းမွန်သောအပြင်းမျိုးဆိုသည်မှာရှိနေတော့ဟုတ်ပြီခလေဟာပြရာလှုပ်ဝှက်ချက်တစ်စုံတစ်ယောက်ရှိသောကဘာကြီး၌ဆန့်ကျင်ဘက်ရင်းပွားရသည့်ခွေးပုံဆိုသည်မှာမြည်သည့်အတိတ်ပဲကိုမြောက်ဆောင်နေခြင်းဒီလောကတွင်ကျွန်တော်တို့နားမလည်သေးသောကိစ္စများရှိနေပါလိမ့်မည်။ထို့သောအချို့သောပြုဝတ်ချက်များထက်စာလျင်လူသားညံနှင့်တိုက်မမီနိုင်သောပြုဝတ်စံချက်ဖြစ်ရများမှာခံမှန်းဖြေရှားကြည့်၍မရသောအရာများဖြစ်သည်။ဥပမာအားဖြင့်ကျိုးသီအိုရီကဒိုင်မင်းရှင်းတစ်ခုသာရှိ၍ဒုက္ခသောကျိုး၏သဘောတရားဖြင့်စကြဝဠာ၏ယူပဗိဒသဘောတရားကြောင့်ကိုရှင်းပြနေသည်။ကျိုးသီအိုရီသည်မှန်ကန်ပါ၏လို့ယင်းသီအိုရီကိုလက်တွေ့စမ်းသပ်ချက်များဖြင့်စမ်းသပ်၍မရနိုင်ပါမပြောပါတော့လူနည်းငယ်သာယင်းသီအိုရီပါသဘောတရားများကိုနားလည်ပေးလိမ့်မည်လူများစုနားမလည်ကြခြင်းမှာယင်းသီအိုရီသည်ခက်ခဲ၍မဟုတ်သလိုလက်လန်းမမီနိုင်အောင်လှုပ်ဝှက်စမ်းကြည့်နေ၍မဟုတ်ပေထို့ခြားနာချက်နှစ်ခုကအရေးပါလိမ့်သည်သင်သည်ခက်ခဲများကိုအောင်မြင်ကျော်လွှားနိုင်သည်ထို့သောလက်လန်းမမီနိုင်လောက်အောင်မဖြစ်နိုင်သောအရာများကိုတော့မရရှိနိုင်ပေကျွန်တော်တို့ငင်းပွားနေရသည့်စီးပွားရေးအမြင်ကိုပြန်လည်စဉ်းစားကြည့်ပါမြည်သူများမတိဆောက်ရသေးသည့်တန်ဖိုးရှိသောကုမ္ပဏီမှမြည်တို့သောကုမ္ပဏီမျိုးဖြစ်သည်။အပြင်းမှန်မှာကဘာကြီးအတွက်ရည်ကြည်သောကျွန်တော်တို့မတိရှိရသေးသောလှုပ်ဆောင်ရန်ခက်ခဲသော်လည်းလှုပ်လျင်ဖြစ်သောစသည့်ကြောင်းရာတို့နှင့်ဆက်နွယ်နေသည့်လျှို့ဝှက်ချက်တစ်ခုဖြစ်သည်။အကယ်၍ကဘာကြီးတွင်လျှို့ဝှက်ချက်အများများပေါ်ထုတ်ရန်ကြံရှိနေသေးလျက်ကဘာကြီးကိုပြောင်းလဲစေမည်ကုမ္ပဏီများများလည်းပေါ်ထွက်လာရပြီ။ယခုအခန်းတွင်လျှို့ဝှက်ချက်နှင့်ပတ်သက်၍စဉ်စားတွေးခေါ်ဖို့နှင့်မိတို့ရှာဖွေရမည်ကိုကိုယ်ညီပြသပေးတော်မူဖြစ်ပါသည်။လူတွေပါကြောင့်လျှို့ဝှက်ချက်ကိုမရှာကြကြလေ။ရှာဖွေလေ့လာရန်လျှို့ဝှက်ချက်များမကျန်ရှိတော့သလိုလူများစုကခံစားနေတတ်ကြသည်။ယခုအဖြစ်အပျက်ကိုအကောင်းဆုံးဖော်ပြနေသူမှာကိုပြောက်ဘုံသမားဟုလူနည်းစုကသိကြသည်။တက်ဂက်ဇန်စကီဆိုသူအကြောင်းဖြစ်သည်ဂက်ဇန်စကီသည်ဟာဘတ်သို့16နှစ်နှင့်ဝင်ရောက်ခွင့်ရရှိခဲ့သည်ထူးခြားသောအရေးတွေ့ရှိသူတူဖြစ်သည်သူသည်တင်ကြားဘာသာဖြင့် PhD ရရှိခဲ့ပြီး UC Brooklyn တွင်ပါမောက္ခတရားဖြစ်လာခဲ့သည်ထို့သောပါမောက္ခများဤပညာရှင်များနှင့်စီးပွားရေးလုပ်ငန်းရှင်များကိုဦးတည်က18နှစ်ကြာဆင်းရဲခဲ့သောသူ၏ plastic pipe ဘုံပောက်ကွဲမှုများအကြောင်းကိုလူသိနေခဲ့ကြလေသည်ယင်းအပေါင်းပါကိုပြောက်ဘုံသမားဟူသောညီမ FBI ကဂက်ဇန်စကီကိုပေးခဲ့သောနာမည်ဖြစ်သည်1995နောက်ပိုင်းတွင်အာဏာပိုင်များကကိုပြောက်ဘုံသမားမိသူမျိုးဝါဆိုသည်ကိုမသိရှိကြသေးပြီရရှိခဲ့သည့်အကြီးမားဆုံးတယ်လွန်သားမှာဂက်ဇန်စကီကိုယ်တိုင်အညီမဲ့နာမည်ဖြင့်သတင်းစာများသို့ပေးပို့ခဲ့သည့်စကလုံး3000ဝယ်ပါမူဝါဒကြီးညာစာနာမည်ဖြစ်သည့် FBI ကနာမည်ကြီးသတင်းစာများသို့ရစွဲသားအားဖန်ဆီးနိုင်ရန်ထိုကြီးညာစာရန်အားရိုက်နှိပ်ပေးရန်တောက်ဆိုခဲ့သည်ထိုနည်းလမ်းကအလုပ်ဖြစ်ခဲ့သည်ဤဖြစ်သူသည်ဂက်ဇန်စကီ၏လက်ရေးမှုကိုဖမ်းမိသွားရမှဖမ်းဆီးနိုင်ခဲ့ခြင်းဖြစ်သည်ဒ
တင်နေဖြင့်မိမိလက်ရည်မှုကိုပြသခဲ့သည့်ဂဇန်စကီ၏ယူတုပ်ပိုင်မဲ့မှုကြောင့်ဟုထင်မြင်မိပြန်လည်သည်။သို့သောသူ၏လက်ရည်မှုထက်ကြီးညာစာရန်ပါစကလုံးများကအော်ထိတ်လန့်ပွေကောင်းလောက်အောင်ခိုင်လုံသောတက်တည်တာရကများဖြစ်ခဲ့ရသည်။ဂဇန်စကီကလူတိုင်းသည်ပြောရွှေရန်လုံးလာစိုက်ထုတ်၍ရည်မှန်းချက်ပန်းတိုင်းအားတက်လန့်ရယူရန်လိုအပ်သည်။ထို့သူအနည်းဆုံးရည်မှန်းချက်တစ်ခုကလေးအောင်မြင်ရတဲ့လိုအပ်သည်ဟုရေးသားခဲ့သည်။သူကလူတို့၏ရည်မှန်းချက်ပန်းတိုင်းကို၁လုံးလာအနည်းငယ်စိုက်ထုတ်ရုံဖြင့်အားရကြီးနှံ့နိုင်သည့်ရည်မှန်းချက်ပန်းတိုင်း၂ပြင်းထန်သောလုံးလာစိုက်ထုတ်မှသာအားရကြီးနှံ့နိုင်ပြီးရည်မှန်းချက်ပန်းတိုင်းနှင့်၃မိမြပင်လုံးလာစိုက်ဆိုင်အားရကြီးနှံ့မှုရှိသောရည်မှန်းချက်ပန်းတိုင်းဟု၍သုံးမျိုးခွဲခြားပြခဲ့သည်။ယင်းမှာလွယ်ကူခြင်းခက်ခဲခြင်းနှင့်မဖြစ်နိုင်ခြင်းဟူသောအထူးမှတ်စရာသုံးမျိုးဖြစ်သည်။ဂဇန်စကီကခေတ်သစ်လူသားတို့စိတ်တက်ကြအာရုံနေကြခြင်းမှာကဘာကြီး၌ရင်ဆိုင်ဖြည့်ရှင်းစရာခက်ခဲသောပုံစံများမကြံတော့၍ဖြစ်သည်ဟုဆိုသည်။ထို့ကြောင့်လူသားတို့မှာလွယ်ကူသောအရာနှင့်မဖြစ်နိုင်သောအရာများကိုလုံရင်းစိတ်အလိုမကျအာသာဖြစ်နေရသည်ဟုဆိုသည်။ဒင်းလုံနိုင်သောအရာကိုကလေးပင်လုံနိုင်သည်ဒီမလုံနိုင်သောအရာသည်အိုင်းစတိုင်းပင်မတတ်နိုင်ဟုဆိုလေသည်။ထို့ကြောင့်ဂဇန်စကီ၏စိတ်ကူးမှာတည်ရှိပြီးသားဖွဲ့စည်းပုံအခြေခံဥပဒေများကိုဖျက်ဆီးရပြီးထို့ပြင်ဤပညာအလုံးကိုအမြင့်ပါပညာရှင်းလင်းပြီးမှခက်ခဲသောပြဿနာသင်များကိုလူသားတို့ထက်ခါထက်ခါစတင်အယုံဆိုင်အပြေရှားကြလိမ့်မည်ဟုထင်မှတ်ခဲ့သည်။ဂဇန်စကီ၏စိတ်ကူးမှာယူတုပ်ပိုင်းမဲ့လာပါသည်။ထို့သောရှင်းပြဤပညာများအပေါ်ယုံကြည်မှုပြတ်တုံးခဲ့သည်သူဤအမြင်မှာကျွန်တော်တို့အားလုံးပေါ်နေတော့တည်ရောက်ရှိခဲ့လေသည်မြို့နေဟစ်စတာများဤလွတ်လပ်ပြီးခေရှိပြီးလူငယ်များဤထင်ရှားပြီးအရင်ပါလာသောအမှုကျင့်အကျိုးကိုမြင်ရောက်ကြည့်ပါဂန်ဝင်ကာလာဤတပ်ပုံပုံများစိုက်ကဲလက်တန်းပုံတကန့်ဝင်နေဖီနိုင်းပုံမှမှတ်တမ်းဝင်အာသာသမားတို့ကိုကြည့်၍အစောပိုင်းကာလာလူသားတို့မှာအနာဂတ်နှင့်ပတ်သက်၍အကောင်းမြင်ခဲ့ပုံကိုပြန်ပြောင်းမှတ်ရနိုင်ပါသည်လောယံရှိသည်များအကုန်လုံပြီးသွားပြီဆိုရင်တင်းဒီအောင်မြင်မှုနဲ့ဓမ္မတဲ့တရားဟန်ဆောင်နေသည့်ကော်ဖီဆိုင်စပွဲတို့တူတာဖြစ်လာပါလိမ့်မည်။ဟစ်စတာလာကိုပြောက်ပုံသမားလားဟစ်စတာများနဲ့အကြံဖတ်သမားများသာမကအခြေခံဝါဒီများအားလုံးပင်ထိုနိလန်းတိုင်းတွေးမြင်ကြပါသည်။ဥပမာအဖြစ်ဘာသာရေးအခြေခံဝါဒီများဆိုရင်ခက်ခဲသောမိန်းကုံးများအတွက်မျက်စိမှပဋိပဒါဖြစ်မျိုးပင်ခွင့်မပြုတတ်ကြပါ၏။ကလေးသူငယ်များသည်အဆွဲချွတ်ရန်လွယ်ကူသည်ချင်းပြ၍မရနိုင်သောဘုရားသခင်၏ပြောဝတ်သောအမှုများရှိသည်ဆိုသောရိုးရှင်းသောမှန်တရားများလည်းရှိပါသေးသည်။ထို့သောခက်ခဲသောမှန်တရားများကြားတွင်တဦးနှင့်တဦးမိစ္ဆာဒိဋ္ဌိကောင်းစဉ်များသာတက်နေကြတော်သည်။ခေတ္တတဘာဝပတ်ဝန်းကျင်ဝါဒီများ၏ရိုးရှင်းသောမှန်တရားမှာကျွန်တော်တို့အားလုံးတဘာဝတရားကြီးကိုကာကွယ်ဆောင်ရှောက်ရမည်။ထိုမှန်တရားထက်ကျော်လွန်လာရင်မိခင်တဘာဝတရားကြီးကအကောင်းဆုံးကိုတည်သည်။ဒီမှာကိုမေခွန်ထုတ်၏မရဟုဆိုတတ်ကြသည်လွတ်လပ်သောကုန်ဖယ်များဆိုလျှင်ထိုတွေးခေါ်ပုံနှင့်စင်တူတွေးခေါ်ပုံမျိုးကိုကိုးကွယ်တတ်ကြလေသည်ကုန်ပစ္စည်းတို့၏တန်ဖိုးကိုဈေးကွက်ကတတ်မှတ်ပေသည်ကလေးငယ်တို့ပင်စတော့ရှယ်ယာတန်ဖိုးများကြောင့်တည်နိုင်သည်သို့သောထိုရှယ်ယာတန်ဖိုးများအတိတ်ပင်ရှိမရှိကဒုတိယခံမှန်းရမည်အရာမဟုတ်ဈေးကွက်သည်တင်သည့်တည်းထက်ကိုဝေးဝေးသိရှိနိုင်သည်ဟုဆိုတတ်ကြသည်ကျွန်တော်တို့လူဖွဲ့စည်းသည်ကဲကဲတော့ပြုတ်ဝက်ချက်များဟောထုတ်ရန်မကြံတော့ဘူးမင်းကြောင့်ယုံကြည်လာကြပါတည်းယင်းကိုပထဝီအကြောင်းတရားနှင့်စတင်ကြပါမည်ကမ္ဘာမြေပုံပေါ်တွင်နေရာလွတ်မှု၏မရှိတော့ပါ18ရာစု၌မွေးဖွားကြီးပြည့်ခဲ့သူဆိုရင်စူးစမ်းရှာဖွေရန်နေရာတင်များရှိနေသေးသည်ဒိုင်းတစ်ပါးဓာတို့၏စွန့်စားကန်ပုံမြင်များကိုကြားနာပြီးသည့်အခါတင်းဒီလဲနေမြစ်သည့်ရှာဖွေသူတို့ဖြစ်လာနိုင်သည်ထို့ချက်ကကမ္ဘာကြီး၏ထူးခြားဆန်းကျင်မှုကိုစူးစမ်းရှာဖွေမှုကိုပြည်ရသေးသောနေရာဒေသများကို National Geographic မြေပုံများဖြင့်အနောက်တိုင်းသားများကိုပြသခဲ့သည့်19ရာစုနှင့်20ရာစုအစောပိုင်းကာလများထိဆိုလျှင်မှန်ကန်နိုင်ပြီသည်ယခုအခါစူးစမ်းရှာဖွေသူများဆိုသည်မှာသမိုင်းစာအုပ်များနှင့်အရာဝန်ပုံမင်းများတွင်သာအများဆုံးတွေ့ရသူများဖြစ်လာကြသည်ယနေ့ခေတ်မိဘများသည်၎င်းတို့၏တာဝန်များကိုစူးစမ်းရှာဖွေသူများထက်ပင်လယ်ဓမြများသို့မဟုတ်ဆူလ်တန်များဖြစ်လာရန်သာမျှော်လင့်တတ်ကြသူသည်မိဇုံတော်နှင့်အတွင်တနေရာ၌လူသူအဆက်အသွယ်ကင်းပင်နေသည့်မျိုးနွယ်စုတချို့တလေရှိနေနိုင်သလိုသမုဒ္ဒရာကျမ်းပြေအောက်တွင်ကမ္ဘာကြီး၏နောက်ဆုံးသောရှေးကျသောနေရာများလည်းကျန်ရှိနေနိုင်ပါသေးသည်
သို့သောရှားဖွေမတွေ့ရှိရသေးသောအရာများမှာရှေးကထက်များစွာနေပါလာတဲ့အောင်ထင်မြင်လာကြသည်။တဘာဝအချက်လက်များနှင့်အတူယူပဗိဒဆိုင်ရာရှေးတန်းချမှုများသည်လည်းမိမ့်ပိန်သွားရှိသည်။လျှော့ဝှက်ချက်များအပေါ်ယုံကြည်မှုပြပြရန်ဆိုရှယ်ရေးစီးကြောင်းလေးတစ်ခုကအကြောင်းဖန်လာရန်ရှိသည်။ပထမရေးစီးကြောင်းမှာတရွေ့၍တိုးတက်ခြင်းဖြစ်သည်။စောပိုင်းကာလများ၌ကိစ္စရံများကိုတနေ့ပြီးတနေ့တန်းတန်းပြီးတန်းတန်းတစ်ချိန်လေးအနည်းငယ်စီလောက်ကင်ခြင်းသာမှန်ကန်သည်ဟုတင်ကြားခဲ့ကြသည်။တင်ကန်းစားတွင်ပအဝင်သည့်ပစုံတစ်ခုကိုလိမ့်လာတင်ယူနိုင်၍ကျောလုံးပေါက်ပြောင်ခဲ့လျင်ထိုးအတွက်ချီကျူးခြင်းမခံရပေ။သို့သောခိုင်းသည့်အတိုင်းတသွေးမတိန်လောက်နိုင်ရင်တော့ယင်းဒီပင်တတူရတူများထက်အနည်းငယ်ပိုကောင်းအောင်လှုပ်ချင်ရတာဖြစ်သည်။ဒီအဆင့်ကိုရရှိပေသည်။တန်တန်းတလျှောက်ထိုးလီလန်းတိုင်းလက်ကင်ကျင့်သုံးခဲ့ရာတက္ကသိုလ်ကျောင်းဆင်းများမှနေမြင့်တင်များရှာဖို့ရတဲ့အရေးမပါသောလုပ်ငန်းအများစုနောက်ကိုလိုက်နေကြရတော့သည်ဒုတိယရေးစီးကြောင်းမှာစွန့်စားမှုကိုမနှိမ့်မြှုပ်ခြင်းဖြစ်သည်လူတို့နေပြင်းမာယွန်းသားမျိုးကိုကြောက်ရွံ့သည့်အတွက်ပြုတ်ဝက်ချက်များကိုကြောက်ရွံ့လာကြသည်တမတ်ချက်များအရဆိုရင်ပြုတ်ဝက်ချက်တစ်ခုဆိုသည်မှာခေရေးစီးကြောင်း၏မှတ်တမ်းတင်ခြင်းကိုမခံခဲ့ရသည့်အရာဟုဆိုသည်အကယ်၍တည့်ညီမှန်းချက်သည်ဘဝတွင်တကားမြအမှားမပြုလို့ရန်ဆိုလျင်လျှော့ဝှက်ချက်များရှာဖွေနေရမသိပေ။မကန်တော်လဲတူးတဲ့ထိကြံနေရခြင်းဆိုသည်မှာမိသူမြယုံကြည်ရှိသောအရာပေါ်ဘဝတစ်ခုလုံးပုံဩကယုံကြည်မှုရှိနေပြီဖြစ်သည်။ထို့သောယုံကြည်နေရသည့်အတွက်သိဤဘဝမှာအစကတည်းကခက်ခဲ၍နေပေပြီ။အထိကြံပြီးမှားရင်သောအမြင်ဆိုလျင်တော့တိခန့်နိုင်ကြရာရှိတော့ဟုတ်ပေ။တတိယအချက်သည်မိမိကိုယ်ကိုမိမိအားရကျေနပ်မှုဖြစ်သည်။လွတ်လပ်၍တွေးခေါ်အသည့်များရှားဖွေစူးစမ်းနိုင်သည့်စွမ်းရည်မှာဆိုရှယ်အီလစ်များတွင်သာရှိတတ်ကြသည်အ ਨੇ ဆုံးသော၎င်းတို့မှာပြုတ်ဝှက်ချက်များရှိပါသေးသည်ဟုယုံကြည်ကြသူများဖြစ်သည်ဖြစ်ပြီးသားအရာများမှတက်တောက်တက်တာအကျိုးခံစားခွင့်ရရှိနေလေမိသည့်အတွက်ကြောင့်ပြုတ်ဝှက်ချက်အသည့်များကိုရှားဖွေနေရအောင်ဖြစ်သည်နေ့စဉ်နေ့တိုင်းထိုင်တန်းဥပဒေကြောင်းများနှင့်စီးပွားရေးကြောင်းများ၏တက္ကသိုလ်ဌာနမှများတိုင်းကတန်းသားအသည့်များကိုဤသောနှင့်စင်တူသည့်တည်နှစကားမျိုးတွေ့ဝ၍ပေးတတ်ကြသည်။မောင်ရင်တို့အနေနဲ့အခွင့်အလမ်းမြင်မာတဲ့ကျောင်းတော်ကြီးကိုတက်ရောက်ခွင့်ရရှိခဲ့ကြပြီ။ဒါကြောင့်မောင်ရင်တို့စိုးရိမ်ပူပန်မှုတွေဟာပြီးဆုံးခဲ့ပြီ။ဘဝအတွက်တိဆောက်ကြပြီတော့ဟုဆိုတတ်ကြသည်။သို့သောထိုတည်နှစကားမှာပြောသည့်အတိုင်းမယုံကြည်မှမှန်ကန်သည့်သဘောမျိုးသောရှိဟန်တူလေသည်။တတိယသည်ညီညာပြန့်ဖြူးခြင်းဖြစ်သည် globalization တိုးတက်မှုဖြစ်စဉ်ဤပြည်ယုတ်အဖြစ်လူသားတို့သည်ကမ္ဘာကြီးကိုပြိုင်ဆိုင်မှုပြင်းထန်သောဈေးကွက်ကြီးတစ်ခုဖြင့်ရှုမြင်တုံ့တက်ခဲ့ကြသည်ကမ္ဘာကြီးကပြားခဲ့လေပြီဒိုမြင်ရလျှော့ဝှက်ချက်ကိုရှားဖွေရန်ကြိမ်းမှန်းထားသည့်ပြည်သူဆိုမိမိကိုမိမိပထမဆုံးမေ့တတ်ကြမှာပြားချက်နေသော global စွမ်းရည်အစုအဝေးကြီးတွင်၌ဉာဏ်ပုံကောင်း၍တည်ထွင်ဖန်တီးမှုပို့သောအခြားလူတို့သည်ပြုံးဝတ်ချက်များကိုစောစီးစွာရှားပွေတွေ့ရှိသွားနိုင်ပြီဖြစ်၍အသည့်တစုံတရာကိုရှားပွေတွေ့ရှိဖို့ဆိုသည်မှာဖြစ်နိုင်ပါ၏လို့ဆိုသည့်မိကုံးပင်ဖြစ်သည်ဤမျှကြီးမားလာသောကဘာကြီးအတွက်ထူးခြားဆန်းများသောအသည့်တစုံတရာဖန်တီးထုတ်လုပ်သွားရန်ပြုံးဝတ်ချက်တစုံတရာကိုစတင်ရှားပွေတော့မည်မိသူကိုဆိုထိုတန်တရာအတန်ကဖြောင်းဖြားတားမြစ်ထားတတ်လေသည်အထက်ကရေစီးကြောက်ရလက်များကိုအကောင်းမြင်သည့်ဘက်မှလည်းပေါ်ပြနေပါသည်။ယနေ့ချိန်ကာလ၌အစွဲအလန်းယုံကြည်မှုတစ်ခုကိုတင်တူးတဲ့မစတင်နိုင်ဟုဆိုသည့်သကားမျိုးဖြစ်ဖြစ်သည်။စိတ်ကူးယူဆများလင်းမြန်စွာမပြတ်နှံ့သေးသည့်လွန်ခဲ့သောနှစ်40ကဟုလူသားတို့သည်စိတ်ကူးယူဆသည်များကိုလက်ခံကြိုဆိုခဲ့ကြသည်။ကွန်မြူနတီပါတီမှသည်ဟဲလ်ကရစ်နာတီတိုင်ညံလင်းပေါက်လူတို့ချို့၏ရှေးပြေးတက်ဦးတွင်ပါဝင်ခဲ့ရခြင်းဖြင့်လုံးမြောက်ရာဤလက်ကိုတွေ့မြင်ရလိမ့်မည်ဟုလူများစုကတွေးထင်ခဲ့ကြကုန်သည်။ယနေ့ခေတ်တွင်တော့လက်လက်ဆုပ်စာလူနည်းစုသည်သာအစဉ်လာမဟုတ်သောစိတ်ကူးအယူဆများကိုအပြင်းထန်လက်ခံကျင့်သုံးနေကြတော့သည်။ထို့သောလူနည်းစု၏ယုံကြည်မှုကိုပင်တိုးတက်မှု၏လက္ခဏာတစ်ရပ်ဖြင့်မှတ်တင်လာရသည်။ကျွန်တော်တို့တွင်ယနေ့ချိန်ခါ၌အယူဆတစ်ရပ်ကိုယူသွဆဲလန်းစွာယုံကြည်တတ်ဝင်သူအနေဖြင့်ရှိနေသည့်အတွက်ဝမ်းသာရပါသည်။ထို့သောယုံကြည်တတ်ဝင်သူအနေဖြင့်ရှိနေသည့်အတွက်ပြန်လည်ပြေးချိလိုက်ရသည့်အံမိုးကြီးကြီးမားမားမှာကျွန်တော်တို့၏ပြုဝတ်ချက်များပေါ်စူးစမ်းလိုသည်များယုံနေလာကြခြင်းဖြစ်ပေသည်။တမယိုးကြကဗာပြုဝတ်ချက်များကိုမယုံကြည်လျှင်ကဗာကြီးကိုဤသို့ရှုမြင်တုံ့တက်ရမည်။တည်နေဖြင့်
ခက်ခဲနေတဲ့သောမဟာပု္ပ္ပာယက်ကြီးများကိုဖြည့်ရှင်းပြီးပြီးဟုယုံကြည်နေနိုင်သည်။အကယ်၍ဘုရားသခင်သည်ကောင်းကင်ဘုံ၌နေထိုင်သည်။အားလုံးကိုနီးကိုဟန်နှင့်မန်ကန်သည်ဆိုသောယနေ့ခေတ်၏တမယိုးကြအယူများဟန်ကန်ယုံလောက်နှင့်ဆိုရင်ကျွန်တော်တို့ကိုယ်တိုင်မာနတခွဲသားနှင့်အာရကြည်နက်နေနိုင်ပါသည်။ဥမာအဖြစ်လျှို့ဝှက်ချက်ကင်းမဲ့သောကဘာတွင်တရားမျှတမှုအကြောင်းအပြည့်အဝနားလည်တကြွ၍လူသားတို့သည်ပြောရွှင်နေထိုင်နေနိုင်လေသည်။သို့သောလူနည်းစုသည်ရှေးမစွာကပင်မတရားမှုတိုင်း၌ကိုကျင့်အမှန်တရားတခုချင်းသည်ပါဝင်ပတ်သက်နေကြောင်းသဘောပေါက်ခဲ့ပြီးဖြစ်သည်။ဒီမိုကရက်တစ်လူ့ဖွဲ့စည်း၌မတရားသည့်ပြည့်ပြည့်များကိုလူများစုတရိပ်မမှုယူကြသည့်အခါဖာရွံ့သောလေးချင်များဆက်လက်ဖြစ်ပေါ်နေမည်ဖြစ်သည်။ပထမ၌ကျွန်းစနစ်ဖျက်သိမ်းလိုသူလူနည်းစုသည်ကကျွန်းပြုတ်ခံရခြင်းသည်မကောင်းကြောင်းသိကြသည်။ယနေ့ချိန်က၌တို့မြေမှာအမြဲတစေမှန်ကန်သောအမြဲတကူဖြစ်၍လာကြည့်ပြီးသို့သော19ရာစုသောပိုင်းတွင်တို့မြေမှာပြည့်ဝတ်သောအမြဲတကူဖြစ်တာရှိနေခဲ့သည်ယခုကရှားပွေပေါ်ထုတ်เสียပြည့်ဝတ်ချက်တစ်စုံတရာမရှိတော့ပါဟုဆိုလိုခြင်းသည်ဖုံးကွယ်ထားသောမတရားမှုများမရှိတော့သည့်လူ့ဘွယ်စည်းတစ်ခုပဲကျွန်တော်တို့နေထိုင်ကြပါသည်ဟုဆိုလိုနေတကယ်သို့ဖြစ်နေသည်စီဝါရင်၌ပြည့်ဝတ်ချက်များကိုမယုံကြည်သည့်အခါတဲ့နေကြလဲပတ်နေသောဈေးကွက်ကိုယုံကြည်လာတတ်ကြသည်။သို့သောဗန္နာယီပူပေါင်းများတည်ရှိနေမှုကဈေးကွက်သည်အမကန်တူကဲ့သောစနစ်မကျမှုများလည်းတည်ရှိနေကြောင်းပြတာနေပြသည်။ဈေးကွက်စနစ်ကျသည်ဟုယုံကြည်လေပူပေါင်းပူကြည်လေဖြစ်သည်။1999၌အင်တာနက်သည်ယုတ်တိမကျစွာဟိုးတန်လာမည်ဟုပြည်သူများမယုံကြည်ကြပေ။2005၌အိမ်ယာဈေးကွက်သည်လည်းထိုနည်းအတိုင်းပင်ဖြစ်ခဲ့သည်။ Fat E ဥက္ကဋ္ဌအလန်ဂရင်းစပန်ကပြည်တွင်းစည်းကွက်၌ပူပေါင်းကလေးများပလုံစီနေသည့်လက္ခဏာတချို့ဖြစ်ပေါ်နေကြောင်းကိုတော့အသိမှတ်ပြုခဲ့သည်။သို့သောတိုင်းပြည်အတွက်အင်ချမ်းပြည်ပူပေါင်းတစ်ခုတည်းနေဖြစ်တော့ထို့ကဲ့သို့ဖြစ်လာနိုင်ကွယ်အလားလာမရှိဟုသူကဆိုခဲ့ပြန်သည်။စည်းကွက်သည်သိနိုင်သမျှသတင်းချက်လက်အလုံးကိုထုတ်ပြန်ပေးခဲ့တော့လေမေးခွန်းထုတ်ကြည့်၍မရခဲ့ပေ။ထို့နောက်တိုင်းပြည်လုံးအင်ချမ်းပြည်စည်းနှုန်းများထိုးစင်သွားပြီး2008ခုနှစ်စီးပွားရေးပြက္ခဏာ၌ထရီလီယံပမာဏအထိဆုံးရှုံးသွားလေသည်။အနာဂတ်သည်လျှို့ဝှက်ချက်များများစုပ်ကိုင်ထားရှိရာစီးပွားရေးပညာရှင်များသည်ယင်းလျှို့ဝှက်ချက်များကိုလေ့လျင်ဖြူထားရုံဖြင့်ပျောက်ကွယ်သွားအောင်စွမ်းဆောင်နိုင်လေမည်ဟုပေ။လျှို့ဝှက်ချက်တို့ကယုံကြည်မှုရှိတော်သည့်အခါကုမ္ပဏီတစ်ခုသည်မိတို့ဖြစ်လာနိုင်တယ်။ယင်းကဘူးလက်ဘက်ကဤပရိသားရှောင်းခြင်းပွဲဝန်ထဲဆရာပုံမြင်တစ်ပုဒ်ကိုပြောပြနေတကယ်လို့ပင်1990တိုင်သူဤကုမ္ပဏီမှာ9ဘီလီယံတန်ကြီးရှိခဲ့သည်ထို့နောက်စေစုနှစ်တစ်ခုအကြာဒီထွင်ဖန်တီးမှုဖြစ်စဉ်များဖြစ်ပေါ်ခဲ့သည်1997၌ HPD တင့်တင့်သောစီးနှုန်းဖြင့်ကမ္ဘာပထမဆုံးရောင်းဆုံးပရင်တာ Deschamps 500 CEO ထုတ်လုပ်ခဲ့သည်1993၌ပထမဆုံးသင်ဆောင်ရလွယ်ကူသည့် Laptop OmniBook ကိုထုတ်လုပ်ခဲ့ပြန်သည်နောက်တစ်နှစ်၌ HPD ကမ္ဘာပထမဆုံးမျိုးစုံသုံးပရင်တာ Print Fast နှင့် Copy လုပ်နိုင်သည့် Office Jet ကိုထုတ်လုပ်ခဲ့သည်ထို့သောထုတ်ကုန်များကိုမဆုံးမနှင့်ဖန်တီးထုတ်လုပ်မှုကြောင့်2000ပြည့်နှစ်အလယ်တွင် HP မှာဒေါ်လာ135ဘီလီယံတန်ကြီးရှိကုမ္ပဏီဖြစ်လာခဲ့သည်ထို့သော1999နောက်ပိုင်း HPD အရေးပါသူများကြားတီထွင်ဖန်တီးကြပါစို့ဟုသောဈေးကွက်လှုပ်ရှားမှုတစ်တခုကိုမိတ်ဆက်ခဲ့ရမှဆာ၍သူဤတီထွင်ဖန်တီးမှုများရပ်တန့်သွားတော်သည်2000ခုနှစ်၌ကုမ္ပဏီသည် HP Service ဆိုသောကျော်စောလာသည့်ကြံပေးနှင့်ဝန်ဆောင်မှုဆိုင်ရာဆိုင်ကတ်ကန်ကိုစတင်ဖွင့်လှစ်ခဲ့သည်2000ခုနှစ်၌မလုပ်ရမယ်မသိတော့သည့် HP သည် Compact နှင့်ပူးပေါင်းခဲ့သည်2005ခုနှစ်၌ကုမ္ပဏီဈေးကွက်ဝင်လေကဒေါ်လာ90ဘီလီယံအထိထိုးချသွားခဲ့သည်အကြံအားဖြင့်ထိုပမာဏမှာစောပိုင်း9နှစ်ကြာပြီးနောက်ထပ်ဝက်ကကျဆင်းသွားသည့်ပမာဏဖြစ်သည် HP ဘုတ်ဖွဲ့ဝင်များမှအလုံးမလုံးပဲပြည့်စည်နေသည့်ယောဂနမူနာပုံစံငယ်ကလေးတစ်ခုဖြစ်သည်ဘုတ်ဖွဲ့မှာလည်းနှစ်ဖွဲ့ကွယ်နေသည်တစ်ဖွဲ့မှာဤပညာသင်များပေါ်အာရုံချနေသည်ထိုဖွဲ့ကိုဦးဆောင်သူမှာတွန်ပါကင်ဖြစ်သည်၎င်းမှာ1963၌ဘီလ်ဟူလက်နှင့်ဒေးဗ်ဘက်ကာနှုတ်၏တောင်းဆိုမှုများကုမ္ပဏီ၏ဒုတိယအဖွဲ့ကိုဦးဆောင်ရန်ပထမဆုံးရောက်ရှိလာသည့်အင်ဂျင်နီယာဖြစ်သည်2005ခုနှစ်၌ပါကင်အသက်90ရှိနေချိန်တွင်သူကြည့်ရသည်မှာသွားလီပြီးတော့အကောင်းမြေဝါဒီခေတ်မှလာသည့်အချိန်ကြီးသွားတူဖြစ်စဉ်တူသည်
သူကဘုံဖွဲ့အားစိတ်ချယုံကြည်မှုပြေဝပေးနိုင်သောဤပညာသင်များကိုပေါ်တို့ရေးချင်၏တို့ရများဖြင့် HP ရာတည်ဆောက်စီခြင်းပြီးသို့သောပါကင်အုပ်စုမှအမျိုးသမီးဥက္ကဋ္ဌပက်ထရီရှာဒန်ဦးဆောင်သောပြိုင်ဘက်အုပ်စုကိုရှုံးပေးခဲ့ရသည်။ကုန်သွယ်မှုဘဏ်လုပ်ငန်းရှင်တူဖြစ်သူဒန်ကအနာဂတ်ဤပညာအတွက်ပုံစံပနက်ရိုက်ခြင်းသည်ဘုံဖွဲ့၏စွမ်းတော်ရည်တဲ့ပုံမှန်ကျော်လွန်နေသည်ဟုဆိုခဲ့သည်။သူမကဘုံဖွဲ့သည်ရဆောင်သမားသာသာမိကိုကိုမိမိကန့်သက်ဓာတ်တည်းဟုမြင်သည်ဝေစရင်ချောမောပြပြမှုနှင့်ဝန်ထမ်းစီကဲလိုက်နိုင်မှုဆိုသည်တို့ကိုသာအာယုံဆိုင်ထားတင်သည်ဟုဆိုသည်ချင်းချင်းခွက်ဆောင်နေကြသည်ဘုတ်ဖွဲ့နှင့်မှတစုံတစ်ယောက်ကကုမ္ပဏီသတင်းများကိုတရေစာများသို့ပေါက်ကြားစေခြင်းများသည်ထိုသတင်းထွက်လာချိန်တွင်ဒန်တယောက်မှသတင်းရင်းမြစ်ပေါ်ထုတ်ရန်တရားမဝင်ဝါယာတိတ်စီးရီးတစ်ခုကိုစီစဉ်နေခဲ့ရသည်တို့ကိစ္စလူတိရှင်ချာဖြစ်သွားခဲ့ခြင်းတွင်ဘုတ်ခွေမှာပူ၍အရှက်ရခဲ့ရသည်ဤပညာလူအချက်များကိုရှာဖွေရန်ပြည်လူရှူထားသည့်အတွက် HP မှာအတင်းစကားတို့ပေါ်လိုက်တာအာရုံကျခဲ့သည်ရလက်အနေဖြင့်2012ခုနှစ်၌ HP သည်ဒေါ်လာ23မီလီယံသာတန်ကြီးရှိတော်မူယင်းပမာဏမှာငွေကြေးပေါင်းပွားမှုကိုထိန်းချုပ်နေရသည့်1990ဤဆိုးရွားသောကာလတန်ကြီးတစ်ပင်များစွာယုံနေသောပမာဏလည်းဖြစ်လေသည်လျှဝတ်လောင်းဝဲလျှဝတ်ချက်များကိုမရှာဘဲနဲ့မတွေ့နိုင်ပါအန်ဒရူးဝီလ်ကတိတ်ချပညာရှင်များ၏နှစ်ပေါင်း358နှစ်ကြာအရင်မရမေးမြန်းလေ့လာခဲ့ကြသည့်ပါမတ်၏နောက်ဆုံးသီအိုရမ်ကိုတွေ့ချက်ပြရင်အထက်ကအချက်မှန်ကန်ကြောင်းသတိပြခဲ့သည်နှစ်ပေါင်းများစွာအပြည့်ရှာမရခဲ့သည့်ထိုပုံစံမျိုးမှာပင်ကိုအပြင်ဖြစ်နိုင်သောမိဂိုတရက်ကဲ့သို့ရှိတတ်သည်ဘီယာဒယ်ဖာမတ်က1639၌မှန်းစာချက်တသက်ဖြင့် ABC မိတိကိန်းပေးများ A power n plus B power n equal C power n ဆိုသောညီများချင်းကိုမပြည့်လည်နိုင်ဟုဆိုခဲ့သည်မိတိကိန်းပြည့် n greater than 2အတွက်မဆိုဖြစ်သည်သူသည်ကြိုးစားအပြည့်ရှာခဲ့တော်လဲအပြည့်မရခင်တည်ဆုံသွားခဲ့သည်ထို့ကြောင့်သူ၏အနုမာယစိတ်မှန်းဆချက်မှာတင်ချာပါတာရဲ့၌အဓိကမဖြစ်ရှိနိုင်သောပု္ပ္ပစာတရအဖြစ်ကျန်ရစ်ခဲ့လေသည်ဝဲလ်က1986၌ထိုပု္ပ္ပစာကိုစတင်တွက်ချက်ခဲ့သည်ထို့သောအပြည့်နှင့်တပြည့်ပြည့်ညီကပ်လာပြီးဟုသူသိရှိခဲ့သည့်1993ခုနှစ်မတိုင်ခင်အထိယင်းအကြောင်းကိုပြုတ်ဝတ်ထားခဲ့သည်ကိုနှစ်ကြာမြောက်အပြည့်အထံဖြေရှားခဲ့ပြီးသည့်နောက်1995၌ထိုမှန်းဆချက်မှန်ကန်ကြောင်းဝဲလ်ကသက်သေပြနိုင်ခဲ့သည်အောင်မြင်မှုအတွက်ဆိုရင်ထက်မြက်ဖို့လိုသည်သို့သောလျှို့ဝှက်ချက်များပေါ်ယုံကြည်မှုရှိနေရန်လည်းလိုအပ်သေးသည်တင်းနေဖြင့်ခက်ခဲမှုတစ်စုံတစ်ရာသည်မဖြစ်နိုင်ဟုယုံကြည်ယူဆနေလျက်ထိုအရာကိုအောင်မြင်စွာစကူနိုင်ရန်ဤသည့်အခါများစတင်နိုင်လိမ့်မည်မဟုတ်ပေလျှို့ဝှက်ချက်များပေါ်ယုံကြည်မှုရှိခြင်းသည်ထိရောက်သောအမှန်တရားတစ်ခုဖြစ်လေသည်လက်တွေ့အမှန်တရားမှရှားပွေလေ့လာရန်လျှို့ဝှက်ချက်မြောင်များစွာကြံ့ရှိနေသေးခြင်းဖြစ်သည်သို့သော၎င်းတို့ကိုအစုံမနစ်သောရှားပွေမှုများပြည်လုံးမှသာတွေ့ရှိနိုင်ပါလိမ့်မည်။သိပ္ပံပညာ၊ဆေးပညာ၊အင်ဂျင်နီယာပညာရပ်များနှင့်ဤပညာရပ်များအားလုံးတွင်လုံစီရအများပြားကျန်ရှိနေသေးသည်။ကျွန်တော်တို့သည်ယနေ့ခေတ်လူများစုလက်ခံထားသောအောင်မြင်မှု၏အထွတ်ထိပ်သို့ရောက်ရှိနိုင်ုံများမကဥရောပသိပ္ပံတော်လှန်ရေးခေတ်မှဒီရဲရင်ဆုံးသိပ္ပံပညာရှင်များပင်လူသိရှင်များကြီးညာရန်လှုပ်ဆောင်ခဲ့ကြသောကနာသောဤမှန်းချက်များတွင်တို့ရောက်ရှိရန်လိစံနေပြီဖြစ်သည်ကျွန်တော်တို့သည်ကင်ဆာယောဂများစိတ်ယောဂများနှင့်အသက်ရွယ်လိုက်ဖြစ်ပွားတတ်သောယောဂများနှင့်ဇီဝယောဂများကိုကုသလာနိုင်ကြပါသည်။လောင်စာရင်းမြစ်များကြောင့်ပဋိပက္ခဖြစ်ပွားနေရသည့်ကဘာကြီးအတွက်ဆွမ်းအင်ရင်းမြစ်တစ်များလည်းရှားပွေလာနိုင်ပါသည်။ကဘာကြီး၏တနေရာမှတနေရာသို့သွားလာရန်ပုံမှုလျင်မြန်သောနီလန်းတစ်များကိုတီထွင်လာနိုင်ကြပါသည်။ကဘာမြေအတွင်းပိုင်းမှလုံးဝလွတ်ထွက်သွားပြီးကဘာပြင်ပနေမြေတည်းများတွင်ဤသို့ခြေချနေထိုင်ရန်ကိုပါလေးလာတည်ယူလာနိုင်ကြပါသည်သို့သောထိုရာများကိုအားကျုံမှန်တက်ရှားပွေလေးလာကြည့်ရန်ကျွန်တော်တို့ကိုကျွန်တော်တို့တွန်းအားမပေးမချင်းကြံရှိနေသောလူဝတ်ချက်များကိုမိတိခါများလေးလာသိရှိနိုင်ပြီမဟုတ်ပေစီးပွားရေးတွင်လည်းထိုဤ၎င်းမင်ဖြစ်သည်ကြီးကျယ်ခမ်းနားသောကုမ္ပဏီများကိုပွင့်လင်းမြင်သာသောတည်ဆောက်နိုင်တော်လဲကံပန်းမရနိုင်သောကဘာကြီး၏အလုံးစပုံမှာလျှို့ဝှက်ချက်များအနေဖြင့်ရှိနေပါသည်လိကျွန်တော်တို့ဤတစ်ဝိုက်တွင်အရန်တဲ့တုံးပြနိုင်သောပြည့်ပြည့်များကိုထိန်းချုပ်လုပ်ကိုင်နေသည့်
ဆီလီကွန်တောင်ကြားရှိလမ်းသစ်ပေါက်စွန့်ဦးတီထွင်လုပ်ငန်းများသည်ပင်မကြကနဆိုသလိုထိုရင်းမြစ်များကိုလျှစ်လျူရှုထားတတ်ကြပါသည် Airbnb မပေါ်ပေါက်ခင်အထိခရီးသွားများမှာဟိုတယ်ကမ်းများကိုဈေးကြည့်ပြီးနှာရည်ရုံမှာတစ်ပါးချာ၍ကျေကျံရှိခဲ့သလိုအခန်းပိုင်ရှင်များမှာလည်းတိုက်ခန်းသူများကိုလွယ်လင့်တကူယုံကြည်စိတ်ချစွာနှာရည်ပြနိုင်ခြင်းမရှိခဲ့ပေ Airbnb ကအခြားသူများမမြင်နိုင်သောဖုံးကွယ်နေသည့်ရင်းမြစ်များနှင့်တက်တည်မပြနိုင်သေးသည့်ဝဲလူအားကိုတွေ့ရှိခဲ့သည်။ထိုပြည့်ပြည့်မှာ Lyft နှင့် Uber ကဲ့သို့ပုဂ္ဂလိကကားဝန်ဆောင်မှုကုမ္ပဏီများအတွက်လည်းမှန်ကန်ခဲ့သည်။လူမဲစုကလည်းနေရာဆောင်သွားလူတော်လူများစုကိုသွားလို့သည့်နေရာအရောက်ဖို့ပေါင်းပြပေးရန်ဆန္ဒရှိသူများနှင့်ရုံရှင်းစွာချိတ်ဆက်ပေးခြင်းဖြင့်ဒေါ်လာဘီလီယံများစွာတန်ကြီးရှိစီးပွားရေးလုပ်ငန်းများကိုတည်ဆောက်နိုင်သည်ဟုယုံကြည်ခဲ့ကြသည်။ကျွန်တော်တို့တွင်ဒီနေ့လိုင်းစင်ရတက္ကစီကားများနှင့်ပုဂ္ဂလိကစင်ကန်ကားအငှားကုမ္ပဏီများရှိကြပါသည်။ထို့သောပြည့်ဝတ်ချက်များကိုယုံကြည်၍စူးစမ်းရှာဖွေခြင်းကသာတမယိုးချမြင်များကိုကြောလုံ၍မျက်မှောက်ခြေနေတွင်ဖုံးကွယ်နေသောခွေများကိုရှာဖွေတွေ့ရှိနိုင်ပါလိမ့်မည်။ Facebook ဘာဝင်အင်တာနက်ကုမ္ပဏီအများစုမှ၎င်းတို့၏ရိုးရှင်းမှုများကိုအကြာခဏဆိုသလို short တွင်နေကြခြင်းသည်အထက်ကသဘောတရားတိုင်းပင်ဖြစ်သည်။ထို့ရိုးရှင်းမှုပင်လည်းကျွေးချက်များအတွက်ငင်းပွားနေရသည့်အကြောင်းတရားတစ်ခုဖြစ်လေသည်အကယ်၍တိတ်ကိုပြန်ပြောင်းရှုမြင်သည့်အခါအလွန်အခြေခံကြသောအကြောင်းတရားများသည့်အရေးပါ၍အတန်ဖိုးရှိသောစီးပွားရေးလုပ်ငန်းများကိုအထောက်အပံ့ပြုနိုင်ခဲ့သည့်ဆိုလျှင်ကြီးကျယ်ခံစားသောကုမ္ပဏီအမြောက်များစတင်တည်ထောင်ရန်ကြံရှိနေဦးမည်ဖြစ်သည်လျှို့ချက်ရှာနည်းလျှို့ချက်နှစ်မျိုးရှိပါသည်သဘာဝတရား၏လျှို့ချက်နှင့်လူသားတို့၏လျှို့ချက်တို့ဖြစ်သည်တဘာဝတရား၏လျှို့ဝှက်ချက်များမှာကျွန်တော်တို့နေထိုင်ရာပတ်ဝန်းကျင်တစ်ဝိုက်တွင်တည်ရှိနေသည်ထိုအရာများကိုရှာဖွေလေ့လာလိုသူသည်လေ့လာဆန်းသပ်မှုများမရှိသေးသည့်ကဘာကြီး၏ရုပ်ပိုင်းဆိုင်ရာရှုထောင့်များကိုလေ့လာရပါမည်လူသားတို့နှင့်ပတ်သက်သောလျှို့ဝှက်ချက်များကတော့တစ်မျိုးဖြစ်သည်လူသားတို့၏သဘောတဘာဝကိုမသိရှိရသေးသောအကြောင်းအရာများရှိသကဲ့သို့အခြားလူများမသိနိုင်စေရန်ဖုံးကွယ်ထားသောအကြောင်းအရာများလည်းရှိတတ်ကြသည်ထို့ကြောင့်မိတိကုမ္ပဏီမျိုးတည်ထောင်ရန်စဉ်းစားသည့်အခါအထင်ရှားမေးရမည့်မေးခွန်းနှစ်ခုရှိနေပါသည်။တင်မတိသေးသောတဘာဝတရား၏လျှို့ဝှက်ချက်မှာမိတိအရာဖြစ်သည်နည်းနှင့်တင်မတိသေးသောလူသားတို့၏လျှို့ဝှက်ချက်မှာမိတိတို့ဖြစ်ကြသည်ပင်ဖြစ်သည်။တဘာဝတရား၏လျှို့ဝှက်ချက်မှာအရေးကြီးဆုံးဖြစ်သည်ဟုအလွယ်တကူမှန်းဆကြည့်နိုင်သည်။တဘာဝတရား၏လျှို့ဝှက်ချက်များကိုရှာဖွေသူများမှလည်းအကျဉ်းစားအဖြစ်အာဏာရှင်များဟုဆိုနေပါသည်။ထို့ကြောင့်ပဲ PhD ပွဲရာများသည့်အတူတကွအတုံးဆုံးရာ၌လက်ပေါက်ကတ်သူများအဖြစ်ကျော်စောနေခြင်းဖြစ်သည့်အကြောင်းက၎င်းတို့သည်ခြေခံကြသောအမှန်တရားအများစုကိုတိကျသလိုအလုံးစုံသောအမှန်တရားကိုတိကျသည်ဟုလည်းထင်မြင်နေခြင်းကြောင့်ဖြစ်သည့်ထို့သောပြက်စစ်တန်းလိုက်လိုက် theory ကိုအပြည့်အဝနားလည်ခြင်းကသို့တူတူအားအလိုလျောက်နာမည်ကြီးအိမ်တော်ရေးအကြံပေးတရားဖြစ်စေနိုင်မည်ဟုတ်ပြီမည်ဆွဲအား theory ကိုနားလည်သောထိုသူသည်တင့်ထက်ပြင်တင့်စီပွားရေးအကြောင်းကိုနားလည်နိုင်ပြီတော့ပေပယ်၌ရှိစဉ်က PhD ပွဲရာယူပဗေဒသမားတယောက်ကိုအင်ဂျင်နီယာအလုပ်တစ်ခုအတွက်အင်တာဗျူးခုပါသည်ကျွန်တော်ပထမမေးခွန်းမဆုံးမီပါပဲသူကအော်ဟင်ရင်ရက်လိုက်တော့ခမည်းဘာမီးတော့မယ်ဆိုတာကြုံတိသွားပြီဟုဆိုခဲ့သည်သို့တော့သူမှားယူခဲ့ပါသည်ကျွန်တော်အတွက်ဟိုအင်တာဗျူးတက်တန်းတခြားလူတယောက်အားအလုံးမခံနိုင်ကြောင်းအတွေ့အဆုံဆုံးဖြတ်ချက်ချမှတ်နိုင်ခဲ့သည့်အချိန်ပင်ဖြစ်ပါသည်။လူသားတို့နှင့်ပတ်သက်သောလျှို့ဝှက်ချက်များမှာမူအတော်လေးအတိမတ်အပြုအခံရသောကိစ္စဖြစ်နိုင်သည်။အကြောင်းမှာမိတိအကြောင်းအရာကိုလူသားတို့ဆွေးနွေးရင်းခုန်ခွင့်မပြုသနည်းမပြောအပ်မလုံအပ်ဟုတားဆီးပိတ်ပင်ထားသောအရာများကမိတိတို့နှင့်စသည့်လျှို့ဝှက်ချက်များကိုဖော်ထုတ်နိုင်ပြီးမိကုံများအတွက်ဆယ်နှစ်ခန့်အချိန်ယူရမည်အဆင့်မြင့်ပညာရေးမျိုးမလူအပ်သောကြောင့်ဖြစ်လာသည်တခါတည်း၌တဘာဝတရားကြီးလျှို့ဝှက်ချက်များကိုရှာဖွေခြင်းနှင့်လူသားတို့၏လျှို့ဝှက်ချက်များကိုရှာဖွေခြင်းသည်တူညီသောမှန်တရားတစ်ခုစီသို့ဦးတည်သွားနိုင်သည်မိုနိုပိုလီလျှို့ဝှက်ချက်အကြောင်းကိုမြင်ရောင်ကြည့်ပါရင်းဆိုင်ရှင်ပြိုင်ခြင်းနှင့်အရင်းရှင်ဝါဒမှစန့်ကျင်ဘက်ဖြစ်သည်ထို့ကြောင့်သဘောပေါက်သေးလျင်မတိသေးလျင်တဘာဝကြသည့်လက်တွေ့မျက်မြင်ကိုအခြေခံသည့်နည်းလမ်းအတိုင်းလေ့လာကြည့်နိုင်သည်ကော်ပိုရိတ်ကျိုးမြတ်များကိုတစ်ခုပြီးတစ်ခုလေ့လာကြည့်ပါထို့အခါကျိုးမြတ်များမှာရှင်ပြန်ရင်း၌ရှုံးနိမ့်သွားကြသည်ကိုမြင်တွေ့နိုင်ရပါမည်လ
ူသားအခြေပြုဤနှင့်ဖြင့်လဲသွားရောက်မင်းမြန်နိုင်ပါသည်ဤကုမ္ပဏီများကိုအူးစီးဆောင်ရွက်နေသောသူများသည်မိသည်တို့ကိုခွင့်ပြော권မရှိသည်။ထို့ကားအများကယူပြုခံရမည့်အခြေအနေကိုရှောင်ကျဉ်နိုင်ရန်တူးတဲ့လဝကြီးအုပ်လောက်ကိုင်းနေသည့်အခြေအနေအားမိုနိုပိုလီသမားများကချော့ပေါ့ပြောဆိုကြသည်ကိုတွေ့ရပါလိမ့်မည်။ထို့ချိန်တွင်ရင်ဆိုင်ရှင်ပြိုင်နေရသောစီးပွားရေးလုပ်ငန်းများမှ၎င်းတို့၏တမှုထူးခြားမှုကိုမဟာဗျူဟာကြကြချေကားပြောဆိုနေကြရသည်။အပြင်ဘက်မှကြည့်လျင်စီးပွားရေးလုပ်ငန်းများကြား၌ကွဲပြားမှုနည်းငယ်ရှိတယ်အောင်ထင်ရတော့လေ။မန္တကန်အဖြစ်တည်တာခြားနာသောကွဲပြားမှုအမြောက်များရှိနေကြလေသည်။လျှော့ချက်များကိုရှာဖွေရန်အကောင်းဆုံးနေရာမှာမိသူများရှာဖွေခြင်းမပြုရသေးသောနေရာပင်ဖြစ်သည်။လူများစုမှ၎င်းတို့တင်ကြားခဲ့ရသည့်အရာပေါ်တွင်သာအခြေခံ၍စဉ်းစားတတ်ကြသည်။စာတင်ကြောင်းများသည့်ပင်တမန်ယူကြပညာရည်များကိုမျှဝေနေခြင်းဖြစ်သည်။ထို့ကြောင့်တင့်အနေဖြင့်အခြေခံကြကြနှင့်ဇန်နမူနာကြကြဖွင့်စည်းရခြင်းမရှိသေးသောနယ်ပယ်များရှိနေသေးသလားဟုမေးမြန်းနိုင်ပါသည်။ဥပမာအားဖြင့်ယူဘဗေဒပညာရည်သည်တက္ကသိုလ်တိုင်းတွင်အဓိကဘာသာရည်ဖြစ်တင်ကြားနေသောဘာသာရည်တစ်ခုဖြစ်သလို၎င်း၏တင်ကြားပြသမှုပုံစံအတိုင်းပြထန်ထာရသည်ယူပဗေဒဤစန့်ကျင်မှမှနက်ခတ်ပေတဲ့ပညာရဲ့ဖြစ်နိုင်သည်ထို့သောရင်းမှအရေးကြီးသောဘာသာရဲ့တစ်ခုဟုပေအာဟာရနှင့်ပတ်သက်သောပညာရဲ့တစ်စုံတရားဆိုလျင်ဤသို့ရှိမည်နိအာဟာရဓာတ်ပြုခြင်းသည်လူသားအလုံးအတွက်အရေးပါလိမ့်သည်ထို့သောရင်းပညာရဲ့ကို Harvard ၌အဓိကဘာသာရဲ့ဖြစ်မတင်ကြနိုင်ပေထိတ်တန့်တင့်ပြတ်ပညာရှင်အများစုမှအခြားနယ်ပယ်များသို့ရောက်ရှိကုန်ကြသည်လေလာမှုကြီးအများစုမှာလွန်ခဲ့သောနှစ်30 40ခန့်ကပင်လေလာခဲ့ပြီးဖြစ်သလိုအများစုမှာအကြီးအကျယ်လွှဲမှားခဲ့ကြသည်သိပ္ပံပညာကပြောပြသည့်ထက် Bitfood ကလော်ဘီလုပ်ထားသောထုတ်ကုန်များကိုစားမသာလျှင်ဂျုံမြောင်များနှင့်အစီလျှော့စားသည့်နည်းလမ်းဖြစ်ပြီးဟုထင်ရတတ်ကြသည်ထို့ကအဓိကအကျိုးသက်ရောက်မှုအဖြစ်အဝလုံးသည့်ယောဂဆူများဆိုးရွားစွာဖြစ်ပေါ်လာတော့သည်ကျွန်တော်တို့တွင်တင်ယူလေ့လာစရာအမြောက်များကျန်ရှိနေပါသေးသည်။လူသားတို့၏အာဟာရတတ်ဖြစ်မှုအကြောင်းထက်အလွန်ဝေးကွာလာသောနေရာမှာကျေတာရများအကြောင်းကိုကျွန်တော်တို့ပိုသိနေတတ်ကြသည်။လူဝတ်ချက်ကိုရှာဖွေရသည်မှာလွယ်ကူလှပြီးတော့ပေါ့ပင်သို့သောမဖြစ်နိုင်သောအရာလည်းမဟုတ်ပေ။ဖွင့်ဟဖြစ်ပြရမည်လူဝတ်ချက်များကျိန်းသည်ရှိနေပါအောင်မည်။လူဝတ်ချက်တွင်လည်းမလုပ်ကြပါလဲ။အကယ်၍လျှို့ဝှက်ချက်တစ်ခုကိုရှာဖွေတွေ့ရှိလျင်ရွေးချယ်မှုတစ်ခုကိုပြုလုပ်ရတော့ပြီ။အခြားသူများကိုပြောပြမလား။သို့မဟုတ်တကူတည်းတိမ့်စီတတ်မလားဖြစ်သည်။ယင်းကတွေ့ရှိသည့်လျှို့ဝှက်ချက်ပေါ်တွင်ပူတည်သည်။အချို့လျှို့ဝှက်ချက်များမှာအခြားအရာများထက်ပို၍အန္တရာယ်များလာပါသည်။ Ford ကဝက်နာကိုပြောပြသည့်စကားအရဆိုလျင်တိတူနေနေမတော့ခေါ်စားနိုင်ပေါ့။တူယူများကဇက်ပွဲပြသည်များအလုံးသားတစ်ခုလုံးခံစားသံသမားတွေကလည်းရွှေပွဲလာပြိတက်ကြီးကိုခံစားရသမျှကိုဖွင့်ပြဒီလိုနဲ့လူသားမျိုးနွယ်တစ်ခုလုံးကအမဲလုံးလုံးရစ်ပူစော်ခံရပြီးလောင်ကျွမ်းနေသဘောတင်း၌ပြည့်စုံကောင်းမွန်သောတမယိုးကြယုံကြည်မှုများမရှိခဲ့နဲ့တင်းတိသမျှအရာအလုံးလူတိုင်းကိုပြောပြဖို့ဆိုဒီမှာစိတ်ကူးကောင်းတစ်ခုဖြစ်မိတော့မဟုတ်ပေတို့ဖြင့်မိတုကိုပြောပြရမည်ပြောပြရန်လိုအပ်သောသူမှလွဲလျင်မိတုကိုမှပြောတင်ပြီလက်တွေ့တွင်လူတိုင်းကိုပြောပြခြင်းနှင့်မိတုကိုမျှမပြောပြခြင်းကြားတွင်အမြဲတစေတန်ဖိုးကြည့်သောအလယ်အလတ်မျှကြည်တစ်ခုရှိနေသည်။ယင်းမျှကြည်မှာကုမ္ပဏီပင်ဖြစ်သည်။အကောင်းဆုံးစွန့်ဦးတီထွင်လုပ်ငန်းရှင်များကထိုအချက်ကိုတည်ကြသည်။ကြီးကျယ်ခမ်းနားသောစီးပွားရေးတိုင်းသည်အပြင်လူတို့မသိအောင်ဖုံးကွယ်ထားသောပြုဝတ်ချက်တစ်ခုကိုတည်ဆောက်ခဲ့ကြခြင်းဖြစ်သည်။ကြီးကျယ်ခမ်းနားသောကုမ္ပဏီတစ်ခုသည်ကမ္ဘာကြီးကိုပြောင်းလဲရန်ပြုတ်ဝံစီထားသောအရာဖြစ်သည်ပြုတ်ဝချက်ကိုမျှဝေလိုက်သည့်အခါမျှဝေခံရသူသည်ပြုတ်ဝံစီသူ၏နောက်လိုက်တူဖြစ်လာကြတော်သည်ဒိုကီရန်ကလက်စွပ်များ၏အရှင်သခင် The Lord of the Rings အောက်တွင်ရေးသားခဲ့သည်မှာဒီလန်ကရှေ့ဆက်ပြီးတော့တွားနေအောင်ပါပဲစတင်ဖွင့်လျင်ရတက္ကမကြီးတျှောက်ပေါ်ဘဝသည်ခီးရှည်ကြီးတစ်ခုဖြစ်သည်ရှေ့ကတွားနေပြီးတော့ခီးတယ်လို့ဤမဆုံးနိုင်သောခြေလမ်းများဖြင့်လန်ကီတို့ကိုမှတ်သားခဲ့ကြသည်တည်းသို့သောပုံမြင်၏နောက်ပိုင်းတွင်နောက်တစ်ပိုင်းပေါ်လာပြန်သည်လမ်းတောင်ချိုတိုင်းသူတို့ဆက်ဆောင်နေကြတယ်လမ်းတစ်တခုဒါမှမဟုတ်လူဝတ်ဂိတ်တကားတခုဒီလမ်းနေပေါ်ကယနေ့ကျွန်တော်တို့ချက်တန်းသွားပြီမဲ့နှက်ပြန်လဲဒီလမ်းနေအတိုင်းလာရနိုင်တယ်ပဲပ
ြီးလွားနေတဲ့လျှို့ဝှက်လမ်းမတွေကိုရှာပူလိုက်ပါလကပါဒါမှမဟုတ်နေမင်းစီသွားဖို့လေတင်းလျှောက်နှမ်းသောလမ်းသည်အဆုံးတက်မဲ့ရန်မလိုပေသို့သောဖုံးကွယ်နေသောလမ်းကြောင်းတိုင်းလျှောက်နှမ်းကြည့်ဖို့တော့လိုပေလိမ့်မည်အဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးများ၏တင်ပါတယ်နောက်ခန်းတွေကိုလည်းဆက်လက်နားဆင်အားပေးကြပါစို့